အားလုံးပဲမင်္ဂလာပါကျွန်တော် Overflow channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဘက်မှာကျွန်တော်ဘာကြောင့်ပြောရမလဲဆိုလို့ရှိရင်ကျွန်တော် Overflow ပေါ့နော် Overflow ကြောင်းကိုကျွန်တော်နည်းနည်းလေးရှင်းပြပါမယ်အဲ့တော့ Overflow ကကျွန်တော်ဘာလဲဆိုလို့ရှိရင်ကျွန်တော်ဒီ scroll bar ပေါ့နော် scroll bar တက်အောင်ကျွန်တော်ကလုံဆောင်ပေးတဲ့ property ပေါ့နော်အဲ့တော့အဲ့အကြောင်းကိုကျွန်တော်အခုပြောပြပါမယ်အဲ့တော့အားလုံးပဲကျွန်တော်ဒီဗီဒီယိုကိုစလိုက်မယ်အဲ့တော့ဒီမှာကျွန်တော်က HTML ကိုကျွန်တော်ဒါကြီးပြန်ဖြတ်ထားမယ်ပြီးလို့ရှိရင်ကျွန်တော်ထုံးစံတိုင်းပဲဒီမှာတော့ကျွန်တော် Overflow .css ဆိုပြီးကျွန်တော်စောက်လိုက်မယ်။နောက်ကျွန်တော်ဒီအပြင်ဘက်မှာ overflow.html ဆိုပြီးကျွန်တော်စောက်လိုက်မယ်။ဟုတ်ပြီနော်။လို့ရှိရင်ကျွန်တော်ထုံးစံနိုင်ပဲ html file ကျွန်တော်ဒီမှာ overflow ပေါ့နော်။အဲ့တော့ကျွန်တော်ကdiv တစ်ခုစောင့်မယ် para ဆိုပြီးတော့ div တစ်ခုစောင့်မယ်အဲ့ထဲမှာကျွန်တော်က p တက်နဲ့ကျွန်တော် lorem ipsum ကုတ်ကိုကျွန်တော်ကဟောလောက်ရေးလိုက်မယ်ပေါ့နော်ပြီး order sum နဲ့ကျွန်တော်ဒီလိုပိတ်လိုက်မယ် okay အဲ့တော့အဲ့ဒီကောင်ကျွန်တော် run ကြည့်မယ်ကျွန်တော်ဒီ icon နေရာမှာကျွန်တော် ov ရ flow overflow.html ဆိုကျွန်တော်ဒါဒီကျွန်တော်ရဲ့paragraph ပေါ့နော် paragraph ကျွန်တော်တွေ့ရလိမ့်မယ်အဲ့တော့အဲ့ paragraph မှာကျွန်တော်တို့ကstyle လေးနည်းနည်းပြင်မယ်ပေါ့နော်အဲ့တော့ကျွန်တော် CSS အရင်လာချိန်လိုက်မယ် link CSS ကျွန်တော် CSS ထဲကoverflow.css ပြီးလို့ရှိရင်ကျွန်တော်က class para ကိုလှမ်းခေါ်မယ် para ကျွန်တော်ကအဲ့ကောင်ကျွန်တော် weight ကိုကျွန်တော်က30%မယ်ကျွန်တော်ပေးလိုက်ရောက်ရှင်ကျွန်တော်ဒီလိုပုံစံဖြစ်သွားမယ်ဟုတ်ပြီနော်ဒီလိုပုံစံဖြစ်သွားမယ်ပြီးလို့ရှိရင်ကျွန်တော်ကဒီမှာတစ်ခုထပ်ပြောပြမယ်ကျွန်တော်ဒီကောက်ကိုကျွန်တော်အလဲပို့မယ်ဟုတ်ပြီနော်ဒီကောက်ကိုကျွန်တော်ဒီအလဲကိုပို့မယ်အလဲကိုပို့မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာအရင်ဆုံးသူ့ဘာပေးရမလဲဆိုဝက်ပေးရမယ်ဟုတ်ပြီနော်ဝက်ကိုကျွန်တော်ဒီလောက်နည်းနည်းလေးပေါ့နော်ခြုံပြီးတော့ပေးရမယ်ပေးပြီးလို့ရှိရင်သူ့ကိုကျွန်တော်တို့က margin margin ကျွန်တော်ကဒီကောက်ကိုmargin left auto ပြီးကျွန်တော် margin right auto ဆိုပြီးကျွန်တော်ပေးလိုက်ဒီကောင်အလဲရောက်သွားတယ်ဟုတ်ပြီနော်အဲ့တော့ဝေရင်ပေးမယ်ပြီးရင်ကျွန်တော်က margin left ကို auto ပေးမယ်ပြီးရင် margin right ကို auto ပေးမယ်အဲ့ကြောင့်ရှင်ကျွန်တော်ကဒီသူကဘယ်လိုလုပ်တာလဲဆိုတော့ဟုတ်ပြီနော်ဘေးနားမှာကျွန်တော်ဒီကောင် width 30ပေးတဲ့အချိန်မှာဘေးနားမှာကျွန်တော်ဘယ်လောက်ပို့နေလဲဆိုတော့ဒီအစားဆုံးဒီ100ဖြစ်တဲ့ခါကျတော့ဘေးနားမှာ80ပို့တယ်ဟုတ်ပြီနော်အဲ့80မှာကျွန်တော်ပထမဆုံး margin left auto ပေးလိုက်တဲ့အချိန်မှာဒီကောင်ကဒီ left က auto သူက80ဝင်သွားတယ်ဟုတ်ပြီနော် margin left နေအောင် auto 80ဝင်သွားတယ်အဲ့တော့ margin right auto ထပ်ပေးလိုက်တဲ့အချိန်မှာအဲ့ဒီ80တဲ့ကတဝက်ကိုကျွန်တော်ဒီဘက်မှာ margin right မှာထပ်ဝင်သွားတယ်အဲ့အတွက်ကြောင့်သူဒီအလဲရောက်သွားတယ်ဟုတ်ပြီနော်ဒါဒီကျွန်တော်တို့ကဒီဘယ် element ပဲဖြစ်ပေါ့နော်ကျွန်တော်အလဲ content ကိုအလဲပို့နေတယ်ဆိုတော့ကျွန်တော်ဒီ need တိုင်းပို့တယ်အဲ့တော့ inline block တွေကို inline element တွေကိုလည်းကျွန်တော်အလဲပို့ခြင်းသူ display block ပေးပြီးလို့ရှိရင်ကျွန်တော် width ပေးပြီးရင် margin left right auto ပေးလိုက်ဟုတ်ပြီနော်အဲ့တော့ဒီကောင်ကိုကျွန်တော်ခြုံရေးလို့ရှိရင်ကျွန်တော် margin 0 auto ဆိုပြီးကျွန်တော်ရေးလိုက်ရင်ဒီကောင် auto တူပဲအလဲရောက်ပါဟုတ်ပြီနော်များသောအားဖြင့်တော့ကျွန်တော် margin 0 auto နဲ့သုံးတာများတယ်ဟုတ်ပြီနော်ဒါကတော့အလဲပို့နေပါနော်ပြီးလို့ရှိရင်ကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်ကtest align ပေါ့နော် test align ကိုကျွန်တော်က justify တစ်ချက်ထားလိုက်မယ်ကြည့်လို့လှပါအောင်ဟုတ်ပြီနော်ဒါဒီကျွန်တော်ကဟုတ်ပြီနော်ဒီပုံစံတိုင်းကိုကျွန်တော်လုပ်ပြီးလို့ရှိရင်ကျွန်တော်ကအဲ့မှာ height သတ်မှတ်လိုက်မယ် height ကိုကျွန်တော်က200 pixel လောက်ပဲကျွန်တော်ထားမယ်ဟုတ်ပြီနော်ဒါပေမဲ့ဒီမှာဘာမှမသိတာဘူးအဲ့ဒီအချိန်မှာကျွန်တော်က ov ရ flow ဘယ်လို overflow ကျွန်တော် visible ပေါ့နော် visible ဆိုပြီးထားလိုက်လို့ရှိရင်ကျွန်တော်က okay မသိတာသေးဘူးပြီးလို့ရှိရင်ကျွန်တော် background color ထည့်မယ် background color ကျွန်တော်ကblue ဆိုပြီးကျွန်တော်ထည့်ချလိုက်အဲကြောင့်ရှင်သူ့ရဲ့ overflow ဒီဟုတ်ပြီနော် overflow ဒီကျွန်တော်ဒီမှာပဲရှိနေတယ်ဟုတ်ပြီနော် height 200ဆို200မှာပဲသူရှိတယ်ဟုတ်ပြီနော် overflow visible ဒီကဘာနဲ့တွက်တာလဲဆိုဒီ height နဲ့တွက်တာဟုတ်ပြီနော် height 200ဆိုသူအဲ့လောက်ရှိမှာ height 300ဆိုလို့ရှင်သူဒီ300ရှိမယ်ဟုတ်ပြီနော်အဲ့တော့200ဖြစ်တဲ့အတွက်ကျွန်တော်200မှာပဲသူရှိမယ်ဟုတ်ပြီနော်ပြီးကျွန်တော်ကအဲ့မှာ color ချိန်လို့ရှင်ကျွန်တော်ကဒီ color ပေါ့နော်ဒီမှာဒီလောက်ရှိတဲ့ကောင်ဟုတ်ပြီနော် color ချိန်လာတယ် okay ထားပါတော့ color တော့မချိန်တော့ဒီလိုလေးပဲရှိပါဟုတ်ပြီနော်အဲ့တော့အဲ့နေရာမှာကျွန်တော်ကဒါဆိုလို့ရှိရင်ဒါ background color
ကိုကျွန်တော်ကထည့်ပြတာဒါဒီ overflow visible ဆိုရင်ကျွန်တော်ကဒီတိုင်းပဲဟုတ်ပြီနော်အဲ့မှာကျွန်တော်က overflow ကိုကျွန်တော် hidden ဆိုပြီးကျွန်တော်ထားလို့ရှိရင်အဲ့ဒီ height 200ကျော်တဲ့ကောင်တွေအကောင်လုံးသူဖြတ်ချပလိုက်ဟုတ်ပြီနော်မရှိတော့ဟုတ်ပြီနော်ဒီကောင်ပဲရှိမယ် height 200ကျော်တဲ့ကောင်တွေကိုကျွန်တော်ကဖြတ်ချပလိုက်တယ်မရှိတော့အဲ့မှာကျွန်တော် height 200ကျော်တဲ့ကောင်တွေကိုကျွန်တော်ဖတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ overflow scroll ဆိုပြီးကျွန်တော်ထားလို့ရတယ်ဒါဆိုရှင်ကျွန်တော်ဒီမှာဒီလို scroll ဆွဲပြီးဖတ်လို့ရဟုတ်ပြီနော်အဲ့မှာကျွန်တော်တို့ကဒီ y ဝင်ရိုးဒီဒါဒီ y ဝင်ရိုး sorry ဒါဒီ y ဝင်ရိုးဒါဒီ x ဝင်ရိုး x ဝင်ရိုး scroll ကကျွန်တော်မလို့ဟုတ်ပြီနော် horizontal scroll bar ဒီကျွန်တော်မလို့ဒီဘက်ဆွဲရွှေ့စရာမရှိဘူးမရှိတဲ့ခါကျကျွန်တော်တို့က overflow x ကိုကျွန်တော်က none ဆိုပြီးကျွန်တော်ထားကြည့်မယ် okay လုံးမလို့ကျွန်တော် overflow ကျွန်တော်ကအဲ့ကြောင့်ရှင် hidden ကြောင်ပြန်ထားမယ်ပြီးလို့ရှင်ကျွန်တော် overflow y ကိုကျွန်တော်က scroll လို့ထားကြည့်မယ် okay ဒါဆိုရင်ကျွန်တော် x ဝင်ရိုး scroll မရှိတော့ဟုတ်ပြီနော် y ဝင်ရိုး scroll ပဲရှိတော့ဟုတ်ပြီနော်အဲ့တော့ overflow scroll မှာကျွန်တော် y နဲ့ x ကိုကျွန်တော်ပြန်ခွဲပြီးကျွန်တော်ဒီလိုပြန်ထားလိုက်တာဟုတ်ပြီနော် okay အဲ့တော့ဒီနီးတိုင်းပဲကျွန်တော်ဘာလုပ်လို့ရလဲဆိုတော့ခုနပုံစံတိုင်းကျွန်တော်တို့က hidden ဆိုလို့ရှင်ဒါဒီကျွန်တော်ပျောက်သွားပြီအဲ့မှာကျွန်တော် auto ဆိုပြီးပေးကြည့်မယ်ဟုတ်ပြီနော် auto ဆိုလို့ရှင်ကျွန်တော်က तू က low at တဲ့ scroll ပါပဲ तू ကပေးတော့တာဟုတ်ပြီနော် low at တဲ့ scroll ပါပေးတော့ခုနလို scroll ဆိုလို့ရှင်ကျွန်တော်ကဒါဒီ x ရော y ရောပါနေတယ်ကျွန်တော် y ကမလိုအပ်ဘူး sorry x ကမလိုအပ်ဘူးအဲ့ကြောင့်လို့ရှိရင်ကျွန်တော်က auto ဆိုပြီးကောက်ပေးလိုက်ရင်ဒီကောင်ကဒါမျိုးဖြစ်သွားတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ကဒါကိုမှထပ်ချက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ကထားပါတော့900ထားလိုက်ကျွန်တော်ဒီလိုချက်လို့ရတယ်ဟုတ်ပြီနော်အဲ့မှာကျွန်တော်ကစာလေးနည်းနည်းနောက်ထပ်2ဆပေါ့နော်ဒီကောင်ရဲ့2ဆကျွန်တော်ကထပ်ထည့်လိုက်လို့ရှိရင်တူဒီကျွန်တော်ဒီလိုမျိုးဆွဲကြည့်လို့ရတယ်ဟာဖြစ်သွားဟုတ်ပြီနော်အဲ့တော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်ဒါ overflow နဲ့ပတ်သက်တဲ့အကြောင်းကိုကျွန်တော်ပြပြသွားဖြစ်ပါတယ်အဲ့တော့နောက်ဗီဒီယိုမှာလည်းကျွန်တော်နောက်ထပ်သင်ခန်းစာများကိုထပ်ပြီးတော့ပြပြပါအောင်မယ်အဲ့တော့ overflow သင်ခန်းစာကတော့ဒီလောက်ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ် Water Blowing Channel ပါ